အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှလည်းသတင်းတွေအများကြီးသတင်းတွေအများကြီးရှိတာဖြစ်ပါတယ်ဗောနော်မင်းညကသတင်းလေးတွေဗောနော်နောက်ကြမှာတက်လာသတင်းလေးတွေမသိသေးတဲ့လူတွေအတွက်ကျွန်တော်ပြန်လည်ပြီးတော့ဒီကနေ့ပြပြချင်ပါတယ်ဗောနော်အဲ့တော့ထုံးစံတိုင်းပဲအရင်ဆုံးဗောနော်ဒီစစ်ကောင်စီရဲ့ဒီကြာဆုံးစီးနဲ့ကျွန်တော်စလိုက်အောင်နော်โอเคပထမဆုံးဒီမှာရေးထားတာကခေတ်တစ်ကမြန်မာနိုင်ငံတော်ဝန်စစ်ကောင်စီတပ်ဖွဲ့ဝင်28ဦးတေဆုံးဗောနော်လည်းရေးထားတယ်အမှသူအစင်းစရာနဲ့မပြထားပြီးတော့နော်အဲ့တော့တေဆုံးတာက28ထွက်ပြေးတာက298အဲ့တော့အားလုံးက6,600ရှိတယ်ပေါ့နော်အများကြီးပဲနော်6,600အဲ့တော့ခဏနေကြရင်လေဒီထွက်ပြေးသွားတဲ့ဒီအိန္ဒိယကိုထွက်ပြေးသွားတဲ့ဒီစကားဆိုင်ရဲ့လူတွေရဲ့ဗီဒီယိုဖိုင်တွေလည်းကြည့်ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီနောက်သတင်းတစ်ပုဒ်ကတော့မင်းအွန်လိုင်းရာထူးမှစင်းရမဘာသာဘုံကြီးများနဲ့တထောက်ခံသူများတောင်းဆိုပေါ့နော်ဒီသတင်းကတော့မင်းကတော်တော်လေးကိုဘလူပြန်သွားတဲ့ဟာပေါ့နော်ဒီပောက်ကူတော့ကဒီပြင်ဦးလင်မှာပေါ့နော်လုံးဝမိန်ကွန်းပြောတဲ့နေရာမှာမင်းအွန်လိုင်းကိုစင်းပြပါဆိုသူထပြီးမှအော်တယ်ဗောနော်ပြီးတော့ဒီဘိုလ်ချုပ်ကြီးစိုးဝင်းကိုဒီတက်ချုပ်ကြီးခံပြီးပါဗောနော်အဲ့ဒါမျိုးပြောထားတဲ့ဗီဒီယိုဖိုင်ဗောနော်ကျွန်တော်တစ်ချက်လောက်ခဏကြည့်ကြည့်လာဦးစည်းချုပ်ကအရက်ဖက်တဲ့ဆိုအရန်လိုက်ဖက်တာပဲအရန်လိုက်ကြည့်လို့ကောင်းပါအရက်ဖက်နဲ့အရန်လိုက်ဖက်တယ်ဘာဝင်ဦးစည်းချုပ်ကိုအရက်ဖက်ဝင်းကြီးဌာနရာထူးတနေရာတဲ့ပေးလိုက်ရင်မကောင်းဘူးလားတနေရာပြန်ထုတ်တော့ဗောတမရကဝေဦးစည်းချုပ်ဘိုးချုပ်မှုကြီးမင်းအောင်လိုင်ကိုတက်ချုပ်ယာရုကနေနှုတ်ထွက်ဖို့နဲ့ဒုတိယကဝေဦးစည်းချုပ်ဘိုးချုပ်မှုကြီးစိုးဝင်းကိုယာရုတွဲပေးဖို့မဘာသာဖုန်ကြီးတွေနဲ့စစ်တပ်ထောက်ခံသူတွေကမနေ့ကဇန်နဝါရီ16မှာဆန္ဒပြတောင်းဆိုနေကြပါတယ်မင်းလေးကဲဒါကတော့မင်းရပါနော်ပေါ့ကိုရောကိုရိုင်ကပြောတာပါနော်စင်ပွားနဲ့တက်ချုပ်ကြီးကိုတဲ့ဘိုးချုပ်ကြီးမင်းအောင်လိုင်ကိုယာရုကဆင်းပေးပါပါနော်ဘိုးချုပ်ကြီးစိုးဝင်းကိုနေရဒီတက်ချုပ်ကြီးနေရယူပါပါနော်သူကိုရိုင်ပြောထားခဲ့တာပါနော်အဲ့ဒါမင်းရတော့အားလုံးကတော့ပေါကူတော်ကိုစဉ်းစားပင့်သွားပြီလို့ထင်ကြတာပေါ့နော်ဒါပေမဲ့မနေ့ကလိုက်တက်လာသေးတယ်ပေါ့နော်လိုက်တစ်ပုတ်တက်လာတယ်ရှိသေးတယ်ပေါ့နော်အဲ့ဒီလိုက်ကိုလည်းကျွန်တော်နောက်မှပဲဗီဒီယိုတစ်ပုတ်တင်ပေးပါမယ်နော်ဟုတ်ပြီဒါကတော့စစ်ကောင်းဆောင်တမီထုတ်လုပ်တော့ရုပ်ရှင်များအကယ်ဒမီပွဲတွင်ကြီးစိုးထားပေါ့နော်အဲ့ဒီသတင်းလေးကတော့တကယ်ပဲပေါ့နော်အခုဆိုရင်တော့တကယ်စစ်ဘောမားတဲ့ဒီအမှုပညာရှင်တွေအများကြီးရှိတယ်ပေါ့နော်အဲသူတို့တွေအားလုံးကတော့ဒီမင်းအွန်လိုင်းရဲ့တမီရဲ့ဒီကျုပ်ရှင်ထုတ်လို့ရအောင်ပါဗောနော်လှုပ်ရှားနေကြအလုတ်ကင်နေကြတာဗောနော်တကယ်ပဲဒါတော့မင်းအောင်လည်းတမိဖြစ်ပါတယ်ဗောနော်ဒီမှာသူတို့7 sin သူတို့ရဲ့ဒါမီဒီယာတွေဗောနော်ဒီအနောက်မှာဆိုသူတို့မီဒီယာလိုဂိုတွေရှိနေတာတွေအားလုံးကသူတို့ရဲ့လက်အောက်မှာအလုတ်လုတ်တဲ့ဒီ company တွေဖြစ်တယ်ဗောနော်ဒါလည်းအားလုံးပြည်သူတွေဘွိုက်ကော့လုပ်ရမယ်ဟာလေဗောနော်အခုတော်တော်များများဒီရုပ်ရှင်နှုပညာရှင်တွေဗောနော်တော်တော်များများကဘွိုက်ကော့မလုပ်ဘဲနဲ့တွားပြီးပေါပေါင်းနေတာတွေ့ရတယ်ဗောနော်ဟုတ်ပြီနောက်သတင်းတစ်ပုဒ်ကတော့ပလောဝမြို့နယ်စစ်ကောင်စီခလာရ28စကားစစကူရမတင်းဆက်ရရှိသောတင့်ကားများအမြောက်များလက်နက်ခဲများကိုအေအေကထုတ်ပြတဲ့အယန်းဝတ်သားစရာကောင်းတဲ့တရင်ဖြစ်ပါရဲ့နော်အယန်းဝတ်သားစရာကောင်းတဲ့တရင်ဖြစ်တဲ့အယန်းလက်နက်တွေအယန်းများလုံးလို့ပေါ့နော်အံ့ဩသွားတဲ့အထိပေါ့နော်မြင့်တက်သွားရတယ်ပေါ့နော်တစ်ချက်ကြည့်ကြည့်ပါဦးနော်ကဲဒီမှာဆိုရင်ဒါကြီးစမ်းနေမကြီးစမ်းနေကြည့်ပါဦးကျွန်တော်ပထမထင်တာဟိုပဲသီးပေါ့နော်ပဲသီးတွေပြန်6လမ်းထားတာပေါ့နော်လည်းမျိုးထင်တာကြည့်လိုက်တော့ဘယ်ဟုတ်မလဲကြီးစမ်းနေဖြစ်နေဒါလည်းအားလုံးကြီးစမ်းနေနော်ဒီထုတ်တွေကလည်းကြီးစမ်းနေပြီပေါ့နော်ဒီမှာဆိုလက်တွေပေါ့နော်ကဲနောက်ထပ်အနည်းလေးကတပုံထက်ကြည့်လိုက်မယ်နော်ဒီမှာတော့ pistol ပေါ့နော်ဒီမှာကြည်စမ်းနေ pistol လည်းကြည့်ပါဦးမသိဘူးဆိုရင်ဟိုးကောင်းမကြီးက pistol ကြီးကြတာပဲနော်တန်ကြီးတယ်လို့တတ်နေ okay ထားလိုက်ပါတော့နော်ဒါလည်းတိတ်ဆိတ်ရပြီတော့ပြီဆိုတော့ဒီမှာဆိုလက်ပြပုံတွေမနေဘူးနော်လက်နက်သီးတွေပေါ့နော်လက်နက်သီးတွေနေတာမဟုတ်တန်းစီနေတာပဲဒါလူပေါ့နော်အပိုင်အလူဖြစ်ပါတယ်လို့ကဲဒီမှာဆိုတနက်လေးကြည့်ပါဦးပုံနေတာပဲငချင်းစီနဲ့ငချင်းကြုံမဲ့အကွက်တွေပေါ့နော်မနေတာမဟုတ်ကဲဒီမှာဆိုရင်လောက်ချာထဲမှာထည့်တဲ့ပုံတွေဖြစ်မယ်ထင်ပါတယ်နော်နေရတာမဟုတ်ကျုံးမှာတန်းစီထားတာအာတော်တော်လေးကိုများတာပဲနော်ဒီတစ်ခေါက်သိစေရမိတာတော့အေးရတော့ပွားသွားပြီပေါ့ဒီမှာလက်လက်တွေတန်းစီနေတာပဲနော်စကားစားရဲ့လက်လက်တွေဒီမှာလည်းကြည့်ပါဦးဒီမှာဆိုစိန်ပြောင်းပုံစံတွေပေါ့နော်စိန်ပြောင်းခေါ်လာဒီမှာဆိုရင်ဆက်လက်တွေပေါ့နော်ဆက်လက်ဇလက်နဲ့ကြီးဆက်လက်တွေ3 4 5 6 9 10 10လောက်တော့ရှိတယ်နော်ကိုဒီမှာလည်းကြည့်ပါဦးပခုံးထန်းလောင်ချာထိပ်ဖူးတွေပေါ့နော်နဲတာမဟုတ်ဒီလောက်လက်နက်တွေအများကြီးရှိပြီပေါ့နော်ကိုကတော့စစ်တပ်ကတော့ဘလို့မနိုင်နိုင်ဘူးဖြစ်ဖြစ်နေတယ်ပေါ့နော်ဘလောက်ပဲလက်နဲ့ကောင်းကောင်းပေါ့နော်တို့ရဲ့လောက်ရက်တီမမှန်တဲ့အခါမှာပေါ့နော်အခုမှကြာရှုံးနေဆိုတော့တွေ့ရတယ်ပေါ့နော်
ဒီမှာဆိုပလက်ဒီမှာဆိုရင်မပစ္စတိုတွေကြီးစံနေမနေဘူးတန်းစီတာပဲအာဒီမှာလည်းကြည့်ပါဦးနဲတော့မဟုတ်ကဲဒီမှာဆိုကျုံဟာဝစ်စာအမြောက်ပေါ့နော်ဟာဝစ်စာအမြောက်လို့ပြောရတာဒီပေါ့နော်ပြီးတော့ဒီမှာသူအမြောက်ကြီးစံနေဖြစ်မှာပေါ့နော်ဘေးရတာတွေတော့ဟိုးဒါကြီးတွေတင်ခိုက်တင်စီရပြီးတာရန်ကောင်းတယ်နော်အာသူတို့တွေကဒီလိုပေါ့နော်ဒီမြို့ရွာတွေတဲဟုတ်ဆိုရင်သူတို့ကဒီတောင်ကုန်းဘက်ကနေလှမ်းလှမ်းပြစ်တာပေါ့နော်အမြောက်တွေနဲ့အဲ့တော့ဒီလိုမြောက်တွေမြများသိမ့်ပြီးတာကောင်းပါရဲ့နော်ပြည်သူတွေမထိခိုက်တော့ဘူးပေါ့ကဲဒီမှာဆိုလည်းနေတာမို့ကျုံဒီမှာအီအလိုင်းနဲ့ဟာဒီမှာလေကျုံဒါဒါဆိုလောက်ချာပြည့်တဲ့စင်ပေါ့နော်ဟာတန်းစီနေတာပေါ့နော်ဟောဒီမှာနှစ်ခုတော့1 2ဒါရမိုင်းနေလားမသိနော်မိုင်းနေဖြစ်မတင်နဲ့နေတာမို့ကျုံတွေ့ပြီဒါကြီးကဘာကြီးလဲမသိဘူးရှိပြီနော်လည်းနဲ့ဒီများလည်းဘယ်လိုမှမတော့မသိတော့ဘူးနော်ကျွန်တော်တို့ကဲဒီမှာဆိုလဲပြုတ်လိုက်ပါနော်ဒါတော့အော်ခုနလည်းနဲ့ဒီရဲ့ကြီးစံနေရအကုန်လုံးပြပေးထားပါနော်ကဲဒါခုနဟာပဲကဲဒီမှာဆိုတန်ချက်ကကားနဲ့စီတော့ပါသေးတယ်ကြည့်ပါဦးဝေါကဲဒါတော့ဒါလည်းမိုင်းဖြစ်မလားမသိဘူးနော်လက်နဲ့ဒီကြောင်တိတ်နားမလဲတော့ဘောနော်ဒါပေမဲ့လည်းဘာဖြစ်လက်နဲ့ဆိုရင်ဝမ်းသာစရာကောင်းတယ်ဘောနော် Okay ဒီလက်နဲ့ဒီလောက်များတာဘောနော်ဒီလက်နဲ့ဒီအားလုံးရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ဒီမှာဂူရှယ်လေးရတင်ပေးထားတာဘောနော်အေမရရှိသိယူခဲ့တဲ့လက်နဲ့အမျိုးအစားပေါင်းစုံပြီးတန်ဖိုးဒီအမေရိကန်ဒေါ်လာ22 20.8 တန်ဖိုးခန့်ရှိတယ်အလားနည်းတာမဟုတ်ဘူးနော်အာကမ်ပိန်းတွေလုပ်ပြီးရှာရင်တော့မနှဲရှာရတာဘောနော်အခုဒီမှာဟိုစကန်တစ်ခုသိမ့်ပိုက်ရရှိတဲ့ဒီတန်ဖိုးကတော်တော်ကြီးအများကြီးဆိုတွေ့ရတယ်ပေါ့နော် Okay ဒါတော့ဒီသတင်းလေးတွေပေါ့နော်အခုနောက်တစ်ခုကတော့ပါလဲဆိုတော့ဒီခစ်တစ်ကပေါ့နော်ပြပေးထားတဲ့ဒီအိန္ဒိယနယ်ထောက်ထွက်ပြီးသွား288ယောက်ဒေါ်ဒီစကားစာတက်သားတွေပေါ့နော်ထွက်ပြေးသွားတဲ့ပုံစံလေးတွေပေါ့နော်ကျွန်တော်တစ်ချက်တော့ကြည့်အောင်နော်မနေ့ကလေးကတော့ဗီဒီယိုဖိုင်ပြတ်နေတာပေါ့နော်ဒါမနေ့ကတော့ကျွန်တော်တင်စရာများတာကြာမတင်ဖြစ်လို့ပေါ့နော်ဒီမှာတခါလေပြပေးလိုက်တာဖြစ်ပါတယ်ဗျကျေးဇူးကြီးပါနော်ဆက်သားလည်းတော့မတူပါဘူးဗျာကျွန်တော်ကြည့်ခက်ခက်နေတာမရှိဘူးချင်းတော်လေးလည်းအိန္ဒိယရဲ့ရွာထဲမှာပေါ့နော်သူတို့တွားပြီးခိုးလုံကြတော့ကဲတွားပြီလေလေကလေးချက်လေးချက်လို့နေရမှာတနက်လေးပါပါနော်နေရမှာနော်ခင်ဗျာ58ယောက်ဆိုတော့နေရ58ယောက်ဆိုတဲ့အင်အားမနေဘူးနော်တက်စကန်တစ်ခုစားတောင်ကြော်သေးတယ်ဗောနော်ဒါတော့မှသူတို့ဘလို့ထွက်ပြေးသွားတယ်ဗောနော်အဲ့တော့တော်တော်လေးကိုဟိုကြောက်နေရတဲ့အခြေအနေဖြစ်မှထင်ပါတယ်နော်ဟောဂီရာဟူတာဘလို့ကြောက်နေနေရောမကြောင်ခင်းနေကြော်လိုက်မနော်အမကုန်းနေသေးဘူးဟုတ်ဟုတ်အဝရင်းလိုက်ပြီးပြီဘယ်လိုလဲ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 ဘ
ကျေးဇူးတင်လိုက်ခဏပါနော်နင်တို့ဘာဘာတော့ပြန်ပို့ဦးမှာနင်တို့ရှိတော့ဇာအိန္ဒိယစစ်တပ်ကဖြစ်မယ်နော်ဒီဘက်ကလာရတယ်ဂျာsingle လက်တွေပါပြသွားသေးတယ်မင်းသားမြတ်မလာမသိနော်အဲ့တော့ဒါလည်းအင်းရဲ့စတားတွေပေါ့နော်သူတို့လာခေါ်ရတယ်ဒီနောက်ဆုံးတော့နေနော်ဒီကျော်စိုးရဲ့ဒီအခုကူမြန်ဒီသားမှာရှိတဲ့ PDF တွေကိုပေါ့နော်သူတို့လက်နက်တွေအခုလက်နက်တွေပြည့်စုံနေပြီပေါ့နော်လက်နက်တွေပြည့်စုံနေပြီအဲ့တော့အာသူတို့ဒီဒါကတော့အန်ယူဂျင်တွေတက်ဆင်ပေးထားတယ်လို့ပြောတယ်ပေါ့နော်အဲ့ဒီအပေါ်မှာသူတို့တော်တော်လေးကိုစိုးရိမ်နေကြတဲ့အခြေအနေရှိရပေါ့နော်ဘာလို့ဆိုပခုတ်ကူမြန်တို့ဒီတစ်ပတ်တည်းအထဲတွေရောက်လာပြီပေါ့နော်အဲ့တော့အချိန်မီဖြစ်သွားနိုင်တဲ့ဟာတွေကဘာလဲဆိုတော့ဒီပြူးလင်းတို့ဒီမန်းလေးတို့ကိစ္စတွေကအစကတည်းကရှိပြီးသားပေါ့နော်တိုက်ဖို့စီစဉ်ဒါပေမဲ့အခုတဖြည်းဖြည်းစိတ်လာပြီဆိုတော့ကျော်စိုးဘယ်လိုမျိုးပေါ့နော်စိုးရင်နေလဲဘယ်လိုမျိုးတွေလောင်ထားလဲပေါ့နော်ချက်တစ်ချက်တော့ကြည့်လာပြီးကြပါလေဒါကတော့ NUG အုပ်စုကရေစုံကျုံနဲ့မြိုင်ဒေသကိုရောက်လာပြီးတော့လက်ရှိမှာလက်နက်တွေတက်ဆင်ပေးနေတဲ့အခြေအနေပါပြီးခဲ့တဲ့ဒီဇန်နဝါရီလ9ရက်နေ့က NUG ရဲ့ဒီလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနပေါ့ဗျာသူတို့အကြမ်းဖက်ပေါ့ဗျာအကြမ်းဖက်စစ်သွေးကြောင်းခေါင်းဆောင်အဲ့ဒီဒီဒုဝန်ကြီးဒုဝန်ကြီးဖြစ်တဲ့ဒေါက်တာဒုဝန်ကြီးဖြစ်တဲ့ဗျာကျွန်တော်တို့9တန်မောင်ပေါ့ဗျာ9တန်မောင်နဲ့အဖွဲ့ကမကွေးတိုင်းပြည်ကြီးရေစကြိုးနဲ့မြိုင်ဒေသကိုရောက်ရှိလာပါတယ်အဲ့တော့အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီရေစကြိုးပီရခေါင်းဆောင်ကလည်းသူတို့ရဲ့ဓာတ်ပုံမှာဖော်ပြထားတာတွေ့ရပါတယ်အဲ့ဒီဒီချင်းခေါင်းဆောင်ပေါ့ဗျာချင်းခေါင်းဆောင်9တန်မောင်ကသူကဒီ2020ရွေးကောက်ပွဲမှာ NLD ပါတီကနေပြီးတော့ချင်းပြည်နယ်အမှတ်6အမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်ရွေးချယ်ခြင်းခံခဲ့ရတဲ့သူတွေဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာဆိုရင်ဒီ2021ခုနှစ်ဒီသူအုပ်ချုပ်ရေးအဖွဲ့ကိုဦးဆောင်တာဖြစ်တယ်။နောက်ကဒီမင်းတပ်မျိုးရဲ့ဒီ PDF ခေါင်းဆောင်နောက်ထပ်ဒီတူတောင်ရတာကချင်းမြင့်နယ်မှာရှိတဲ့ချင်းလက်နက်ကိုင်အဖွဲ့တွေရဲ့ညီညွတ်ရေးအဖွဲ့ခေါင်းဆောင်ဆိုပြီးတော့သူ့ကိုတင်ပြောက်ထားတာဖြစ်ပါတယ်။သူကဒီမင်းတပ်ကနေပြီးတော့ကျွန်တော်တို့ဒါမင်းတပ်ကနေပြီးတော့ဂံကောလမ်းကြောင်းအတိုင်းပေါ့ဗျာ။အဲ့တော့မကွေးတဲ့ကိုဝင်မယ်။ဝင်မဝင်ရလမ်းကြောင်းနဲ့တပုတ်ဝင်ပြီးတော့ကျွန်တော်ရေစကြိုတိရောက်လာတယ်အဲ့တော့အဲ့ဒီလမ်းကြောင်းလေးအားလုံးကိုကျွန်တော်လုံချိုးတက်ဖွဲ့ဝင်တွေကအဲ့ဒီပုတ်ကိုမဖမ်းနိုင်ပါဘူးမတားဆီးနိုင်ပါဘူးမဖမ်းလည်းမဖမ်းနိုင်ဘူးမတားလည်းမတားဆီးနိုင်ပါဘူးအဲ့တော့ဒီဒီလိုမျိုးလမ်းကြောင်းတွေမှာသူတို့မတားဆီးနိုင်တဲ့အကြောင်းရင်းတွေလည်းအများကြီးရှိတယ်ပေါ့နော်အားလုံးကဒီခုကစစ်ကောင်စီကတိုက်တာတိုက်နေတာအောက်ကလူတွေကလည်းဘာလို့ပြောမလဲအာငွေချင်းနဲ့ပတ်သက်ရင်သူတို့လည်းပြက်လက်မှုတွေရှိတဲ့အခါမှာပတ်စံပေးရင်သွားလို့ရတဲ့ကဏ္ဍတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဒါလည်းဖယ်ရသေးတမျိုးပဲပြောမှာပေါ့နော်အဲ့တော့သူတို့လည်းအဲ့ဒီလိုမျိုးလူတွေတော်တော်လေးကြောက်နေရပြီပေါ့နော်အခုချိန်မှာတော့ထို့တူပါပဲကျွန်တော်တို့ဒီဇန်နဝါရီလ9ရက်နေ့ကရေစုံကျွေးရဲ့ PDF အကောင်းဆုံးဝေကြီးကသူ့ရဲ့လူမှုကွန်ကနေတင်ထားပါတယ်အဲ့မှာဆိုရင်ကျွန်တော်တို့ဒါခုနကကျွန်တော်ရှေ့ရတင်ပြတဲ့ချင်းစစ်သွေးကြွခေါင်းဆောင်9တန်းမောင်နဲ့အဖွဲ့ကသူတို့ရဲ့ဒီရေစုံကျွေးမျိုးကိုရောက်ရှိလာတယ်ဆိုသူတို့တင်ထားတာတွေ့ရပါတယ်လက်ရှိမှာဆိုရင်လည်းပဲကျွန်တော်ရေစုံကျွေးအမြိုင်ပခုတ်ကူဒေသကိုအဲ့ဒီNUG ရဲ့ဒါချင်းစစ်သွေးကြောင်ခေါင်းဆောင်ကလှည့်လည်ပြီးတော့ကျွန်တော်တို့ဒါညီညွတ်ရေးတရားတွေဟောနေတယ်ပြီးရင်ကျွန်တော်တိုက်ပွဲပေါ်ဆောင်မဲ့ကိစ္စတွေလုပ်နေတယ်ဒါကလက်ရှိလုပ်နေတဲ့အခြေအနေတို့တော့လည်းပဲဒီအခြေအနေပတ်သက်ပြီးတော့ကျွန်တော်တို့ဒီတပ်မတော်ကတော့ဒါလေချောင်းနဲ့ဘုံကျဲတာတော့လက်နက်ကြီးနဲ့ပြစ်တာတော့မကြအောင်လက်ရှိကျွန်တော်တို့ရေစကြိုးပုခုတ်ဘုံပြိုင်ဘက်မှာလုံးဝမကြအောင်ထို့တူပါပဲကျွန်တော်ဒီဇန်နဝါရီလ16ရက်နေ့ကမကွေးတိုင်းပြည်ကြီးပုခုတ်ခရိုင်မြိုင်မြိုင်မြို့ပြည်သူ့ကာကွယ်အဖွဲ့ပေါ့ဗျာမြိုင် PDF ကအဲ့မှာတို့စစ်စဘောတနက်43လက်ပေါ့ဗျာ43လက်ကိုတက်ဆင်နိုင်တယ်လို့သူတို့ဘက်ကသတင်းထုတ်ပြန်မှုတွေတွေ့ရပါတယ်အဲ့မှာဆိုရင်သူတို့လက်နက်တွေမှာဆိုရင်ကျွန်တော်တို့ AK အုပ်စုတွေပါတယ် M16 တွေပါတယ်ပြီးရင်ကျွန်တော်တို့ G3 အပောင်အားလုံးလက်နက်43လက်ထုတ်တူပါပဲ RPG ပါမယ်ဆက်လက်ပါမယ်ကျွန်တော်တို့ဒီ60မမ
ပြည်ကျွန်တော်တို့ကွန်မန်ဒိုစိတ်ပေါင်းတို့ကိုသူတို့ဒီဆင်နေတာတွေ့ရပါတယ်ခုနခုနလက်နက်တွေနော်နဲတာမဟုတ်ဘူးဒါသူတို့ရဲ့ဒီထုတ်ပြန်တဲ့ဓာတ်ပုံတွေမှာတွေ့ရတာဖြစ်ပါတယ်အဲ့တော့ AK ကတော့ကျွန်တော်တို့ဒါရားလိုင်းစာလမ်းကြောင်းတွေကတပုံးမှာပဲပြီးရင်ကျွန်တော်တို့ M16 ရားနိုင်စာလမ်းကြောင်းတွေတပုံးမှာပဲပြီးရင် G3 G4 ကတော့သူတို့ဒီတိုက်ပွဲတွေမှာရရှိခဲ့တဲ့လက်နက်တွေဖြစ်တယ်အဲ့တော့ဆိုပါလက်နက်မျိုးစုံ43လက်ပြီးရင်ကျွန်တော်တို့ RPG တွေပါတယ်ဆက်လက်တွေပါတယ်60မမတွေပါမယ်ပြီးရင်ကွန်မန်ဒိုစိတ်ပေါင်းအတူပေါ့ဗျာထောက်ပြရတဲ့ဟာတွေပါပါတယ်ဒါကသူတို့ရဲ့အဲ့မှာဓာတ်ပုံတွေကိုတရားဝင်ထုတ်ပြန်တာတွေ့ရပါတယ်ဒါတော့ဒီအပိုင်းမှာကျွန်တော် NUG ရဲ့ဒါချင်းစစ်သွေးကြောင်ခေါင်းဆောင်ကြီးရေစကြိုပုခုတ်ကူမြိုင်ကိုလာပြီးရဲ့ရက်ပိုင်းနောက်ပိုင်းမှာကျွန်တော်လက်ရှိမှာတော့လက်နက်တွေတက်ဆင်ပေးနေတာဖြစ်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းပါပဲမကွေးတိုင်းမှာဒီရေစကြိုမြိုင်ပုခုတ်ကူအဲ့ဒီဒေတာကိုလက်ရှိမကွေးတိုင်းပြည်ကြီးစုအောင်ပေါ်ရလုံးဝလုံးဝမရှင်းနိုင်ပါဘူးထုတ်တူပါပဲကျွန်တော်ဒီပုခုတ်ကူနဲ့ချိတ်ဆက်ထားတဲ့ကျွန်တော်ပုခုတ်ကူနဲ့ချိတ်ဆက်ထားမြိုင်လမ်းနဲ့ပုခုတ်ကူနဲ့ချိတ်ဆက်ထားရေစကြိုလမ်းရေစကြိုချောင်းလမ်းပြီးကျွန်တော်ပုခုတ်ကူနဲ့ချိတ်ဆက်ထားတဲ့တော့ကံကောပြီးကျွန်တော်ချင်းဘတ်တီတက်တဲ့လမ်းကြောင်းတွေအလုံးပါဆိုရင်လည်းပိတ်ဆို့ခံထားရဆဲဖြစ်ပါတယ်ဒါကကျွန်တော်လက်ရှိမှာပက်ကလီဖြစ်နေတာနေထားပါပဲဟုတ်တယ်အဲ့တော့အစိုးဆုံးပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီပခုတ်ကူနဲ့မြိုင်လမ်းမှာเนาะကျွန်တော်တို့ကားနဲ့ဆိုရင်မိနစ်နာရီဘက်လောက်မောင်းရတဲ့လမ်းတော်မှာပွင့်အောင်မလုပ်နိုင်ပြောအောင်ဒါကလက်ရှိပက်ကလီဖြစ်နေတဲ့အရှိတရားတွေပါထက်ဆုံးလက်ရှိမှာဆိုရင်ကျွန်တော်တို့ဒီရေစကြိုမြိုင်ပခုတ်ကူ PDF ဖွဲ့တွေကပခုတ်ကူနဲ့ရေစကြိုဈာမရှိတဲ့ရေစကြိုအပါ၈မောင်တောင်တန်းမှာသူတို့အဲ့မှာစခန်းတွေချထားပါတယ်ထို့တူပါပဲကျွန်တော်အဲ့မှာအများကြီးပါပဲအများကြီးပါပဲတောက်လျှောက်ကိုအဲ့မှာကျွန်တော်စကန်းနေချထားတယ်အဲ့တောင်ချီမှာရှိတဲ့ရွာတွေကလည်းဒါကျွန်တော်တို့အရှင်းမှာဒီဘက်ကတက်မလို့ရနေပြီးတော့လုံညုံတက်ဖို့လက်ဦးမှုမယူနိုင်တဲ့အတွက်လက်ရှိအဲ့ဒီမှာကျွန်တော် PDF တွေရဲ့ PDF တို့လာစစ်ဆက်ကြီးတွေပေးရတယ်လူတွေထုတ်ပေးရတယ်ရိတ်ခါတွေပို့ရတယ်အဲ့လိုအခြေအနေတွေရှိတယ်ဒါကလက်ရှိပကတိအခြေတရားပဲအဲ့ဒီဒေတာမှာစာတင်ကြောင်းလည်းဖွင့်လို့မရဘူးပြီးခဲ့တဲ့ရက်ကဆိုရင်ကျွန်တော်ဒီတက်မတရားတက်ပေါ့ဗျပခုတ်ကူမှာရှိတဲ့ရိတ်ခါပို့ရပေါ့ဗျအဲ့ကပို့တဲ့အခါမှာမိုင်းဆွဲခံရတယ်အတိုက်ခံရတယ်အတိုက်ခံရတဲ့ရဲတပ်ဖွဲ့ဝင်အချို့ကြသွားတယ်ပြီးရင်ကျွန်တော်တို့ရိတ်ခါကား PDF တွေလက်ထဲကိုပါသွားတယ်အဲ့ဒီလိုအခြေအနေတွေဖြစ်ခဲ့တယ်ထို့တူပါပဲကျွန်တော်တို့ဒါကျွန်တော်တို့အများအားတင်ပြပါတယ်လက်ရှိလည်းတိတ်ပြီးတော့အတိတာထင်ရှားစွာလောက်ဆောင်တန်းရင်းမရှိပါဘူးဒီကနေ့မနက်ပိုင်းအဆိုရင်ရေစကြိုမြို့ပေါ်မှာတိုက်ပွဲတွေဖြစ်တယ်မြို့ပေါ်ထိအောင်တိုက်ပွဲတွေဖြစ်ပါတယ်အဲ့တော့သူတို့ဘေးကလာတယ်ကျွန်တော်တို့ချင်းနှစ်မြက်ကနေလာတယ်ချင်းနှစ်မြက်ကလာပြီးဖောင်တော်ဦးစီတွေကိုရောက်တယ်ပြီးရင်ကျွန်တော်အဲ့မှာရက်ကွက်ကိုရောက်မယ်ထင်းထင်းရက်ကွက်ကိုရောက်မယ်ရောက်ပြီးတော့မြို့ပေါ်တက်ပြီးလှုပ်ရှားတယ်ဒါစရာလမ်းကြောင်းကတော့ကျွန်တော်တို့ဒါချင်းနှစ်မြက်ကနေဥတိုက်ပြီးလာတာဖြစ်ပါတယ်ထို့တူပါပဲကျွန်တော်တို့လက်ရှိ PDF တွေလှုပ်ရှားတယ် PDF တွေရဲ့ဝင်ငွေဖြစ်တဲ့ကျွန်တော်တို့ရေလက်ကျုံးဒေတာဆိုတာရှိပါတယ်အဲဒီရေလက်ကျုံးဒေတာကချင်းနှစ်မြက်ကိုတက်တဲ့သင်္ဘောတွေရှိတယ်အရောက်မြက်ကိုတက်တဲ့သင်္ဘောတွေရှိတယ်အဲဒီဒေတာကကျွန်တော်တစ်ဖက်မှာကျွန်တော်တို့ငင်းချန်ရှိတယ်တစ်ဖက်မှာကျွန်တော်ရေစကြိုကျင်းဒါမျိုးတွေပြပြတယ်နော်ကျားတဲ့နေရာဖြစ်တယ်အဲဒီနေရာမှာရှိတဲ့ PDF တွေကိုလည်းလုံခြုံတပ်ဖွဲ့ဝင်တွေကလုံးဝရှင်းလင်းနိုင်မရှိသေးပါဘူးအဲ့ဒီဖွဲ့တွေကကျွန်တော်တို့အရာဝီမြို့ပေါ်အရာဝီမြို့ကိုတက်တဲ့ဒီသင်္ဘောတွေထံကနေဆက်ကြီးတွေကောက်တယ်ချွန်းနှမြို့ကိုတက်တဲ့သင်္ဘောတွေထံကနေဆက်ကြီးတွေကောက်တယ်ဒါသူတို့ရဲ့ရည်ဒီရာတော့တော်တော်လေးကိုအစီအပြေနေနေထားပါပဲနောက်တစ်ခုကကျွန်တော်တို့ဒီ PDF လမ်းတကိုင်ဖွဲ့တွေကမြိုင်တွေပေါက်တွေမြိုင်တို့ပေါက်တို့ဘက်မှာလည်းရန်တန်လက်ရက်တွေနေရှိပါတယ်အဲ့ဒီလက်ရက်တွေကိုလည်းမကူတိုင်းဒီကြီးစုအဖွဲ့ကလုံးဝမရှင်းနိုင်သေးပါဘူးမရှင်းနိုင်ရတဲ့အဲ့ဒီကနေသူတို့ပတ်စံနေရတယ်လက်နက်ခဲယမ်းတွေဝယ်ယူစုဆောင်းနိုင်တယ်ဒါလက်ရှိဆိုရင်ကျွန်တော်တို့ဒါလက်နက်မျိုးစုံ43လက်အပါဝင်တက်ဆင်ပေးနိုင်ပြီဖြစ်တယ်လို့ပဲကျွန်တော်အဲ့မှာRPG တွေဆက်လက်တွေ60မမကွန်မန်ဒိုစိတ်ကောင်းတွေပါတက်ဆင်ပေးတာတွေ့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီညမှာခံမှန်းကြီးလက်နက်အားလုံးလက်နက်တစ်လက်ကို3150နဲ့တွတ်ရင်တော့မှ3ပေါင်းမနှဲပါဘူး10လက်ကို3ပေါင်း1500ကျွန်တော်တို့အနည်းဆုံးဒေါ်လာ22တန်းမိုးရှိတယ်8000 7000လောက်တုံးပြလိုက်ရတယ်အနေထားပါပဲဒီလူတွေကကျွန်တော်စီးပွားရေးမရှိဘဲနဲ့ဘယ်ရပတ်ဆံရအောင်ကဲဒီလက်နက်ကင်အဖွဲ့တွေကလက်နက်ကင်အဖွဲ့တွေကခင်ဗျာစိုက်ပွေးရေးလည်းလုပ်နေတာမဟုတ်ဘူးမွေးမြူရေးလည်းလုပ်နေတာမဟုတ်အဲ့ဒါ import export လုပ်နေတဲ့အဖွဲ့အစည်းတွေလည်းမဟုတ်ဘူးပြသင်္ဘောလိုက်ထောင်ထားတာလည်းမဟုတ်ဘူးစက်သုံးစီဆိုင်ဖွင့်ထားတာလည်းမဟုတ်ဘူးကုန်တိုက်တွေစောက်ထားကုန်တိုက်တွေစောက်ထားတဲ့ကုန်တိုက်လုပ်ငန်းရှင်ပိုင်ရှင်လည်းမဟုတ်ဘူးရွှေတွင်းပိုင်ရှင်လည်းမဟုတ်ဘူးစိန်တွင်းပိုင်ရှင်လည်းမဟုတ်ဘူးဒီလူတွေဘယ်ကပတ်ဆံရလဲဒါကခုနကနော် AA ကတင်ထားတဲ့လက်နက်တွေပေါ့နော်ဒါသူတို့ PDF တွေနဲ့သူတို့ပြန်ခွဲဝေတာမျိုးရှိရနေနော်ခုဒီမြောက်ပိုင်းမှာဆိုလည်းဒီလက်နက်တွေလူ3000လောက်လက်နက်ချခဲ့တဲ့ဟာတွေကအဲ့လက်နက်တွေကလည်းခွဲရနေရတော့เนาะအဲ့တော့လက်နက်တွေအများကြီးရှိပါတယ်ကျော်စိုးကြီးနေတာမဟုတ်ဘူးတရားမွေလမ်းကြောင်းကနေပတ်ဆံရတယ်ဆက်ကြီးကနေပတ်ဆံရတယ်ချက်အေးကိုသူ့မေရိုက်ပါလို့နေပဲကျွန်တော်တို့လဲပတ်နေမှာဖြစ်ပါတယ်ကျွန်တော်တို့အချိန်ချင်းတင်ပြပါတယ်လက်ရှိအဲ့ဒါလက်ရှိအင်အားတွေကကျွန်တော်တို့ဒီစစ်သွေးကြွတဲ့အင်အားတွေကရော့မသွားတယ်ပြထပ်ပြီးတိုးတိုးလာနေတယ်ထပ်ပြီးတိုးတိုးလာနေတဲ့အနေအထားတွေတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့တိတ်ကိုအရေးကြီးတာကမန်ပါဝါပါညီသိနေရာမှာမဆိုကျွန်တော်မန်ပါဝါကအရေးကြီးပါတယ်ဒီတော့ man power ဘလို့မှရှင်းလို့ရမှာမဟုတ်ဘူးက PDF ဆိုတာကဒီပြည်သူတွေရဲ့ထွက်လာတာအခုရွာတရွာကိုဘုံကျဲလိုက်တယ်ဆိုရင်အဲ့ရွာ
ပြီးမဲ့ပြီးတဲ့လူတွေကအားလုံး PDF ဖြစ်သွားရောအဲ့တော့ manpower ဘယ်တော့မှရှင်းလို့ရမှာမဟုတ်တော့အဲ့တော့ကျွန်တော်တို့ဒီစစ်တိုက်တဲ့နေရာမှာပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာဖြစ်ဖြစ် manpower ရေးကြည့်ပါလေကျွန်တော်တို့ manpower မရှိရင်ကျွန်တော်ဘာမှလုပ်လို့မရပါဘူး manpower မရှိရင်ဘာမှလုပ်လို့မရဘူးလက်ရှိကျွန်တော်တို့ကဘာမှလာချင်းစက်ရုပ်တွေနဲ့ပဲစက်ရုပ်တွေနဲ့ကျွန်တော်အလုပ်လုပ်တယ်စက်ရုပ်တွေနဲ့ဒီလုပ်ငန်းကုန်တွေမှာလုပ်တယ်ထို့တော်လည်းပဲဒီစက်ရုပ်တွေနေရာမှာလူတွေက manpower ဆိုတာလည်းထင်းကျောင်းရပါတယ်အဲ့တော့ဒါထုံးစံနိုင်ပြီပေါ့နော်ဒါကျော်စိုးကသူကသူ့ရဲ့ဒီဗီဒီယိုမှာဆိုမြန်မာ manpower ပဲပြောနေတာဘာဖြစ်လို့ဆိုတော့သူကဒီစစ်သားစုဆောင်ရေးဘက်မှာသူကလည်းဥဆောင်နေတဲ့လူတယောက်ဖြစ်တဲ့အတွက်ပေါ့နော်ဒီပောက်ကိုတော်ဖွင့်နေအာတူတူမဟုတ်ပြင်မယ်ပေါ့နော်သူတို့ဒါဒီဘိုင်းကိုအခုချိန်မှာပေါ့နော်စစ်သားတွေရှားပါလာတဲ့အတွက်သူတို့ဥဆောင်နေတဲ့ဘိုင်းတွေရှိတယ်ပေါ့နော်အဲ့ဒါကြောင့် manpower သူထည့်ပြောနေတာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမနက်ပိုင်းသတင်းလေးတွေဒါလောက်ပါပဲပေါ့နော်သတင်းထုတ်တွေအများကြီးရှိတယ်လက်နက်တွေလည်းဆိုအားရစရာကြီးပေါ့နော်သင်္ခန်းအာဒေါ်လာ22တန်းမှုဆိုနည်းတာမဟုတ်ပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်နေ့လေခင်းလောက်ဆိုလဲကျွန်တော်တို့သတင်းတွေထပ်တက်လောက်မှဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်တို့ပြန်တွေ့ကြတာပေါ့